Hey, ဒီနေ့စာအုပ်ဖတ်ပြီးပါပြီလားမဖတ်ရသေးလို့ရှိရင်ကျမဘဝအတွက်တစ်စိတ်တစ်ပိုင်းကိုပြောင်းလဲသွားစေနိုင်တဲ့စာအုပ်လေးတစ်ပုဒ်ကိုမိနစ်ပိုင်းအတွက်ဖတ်ပြပေးမယ်နော်ဒါကတော့အင်္ဂလိပ်စာအုပ်လေးပါ The Alchemist လို့ခေါ်ပါတယ်ကျမတကယ်ချင်းကနေပြီးညှိုးမိလိုက်တဲ့စာအုပ်လေးပါသူကနိုင်ငံတကာမှာလည်းအရန်ပေါက်ပြီးသားဒါပေမဲ့ကျမတကယ်ချင်းညှိုးလိုက်တဲ့ချိန်ကျမှဝင်ဖတ်လိုက်တဲ့အချိန်မှာဒီတဲ့က lesson တော်တော်များများကျမဘဝအတွက်ထည့်သုံးပြတယ်ပေါ့နော်ဒါကြောင့်မို့လို့အခုဗီဒီယိုကြည့်နေတဲ့ကိုမတွေဥဒတော်ရရှိလို့ရှိရင်လည်းကိုယ့်ရဲ့ဘဝအတွက်ဒီနိုင်ငံတကာမှာအောင်မြင်နေတဲ့စာအုပ်လေးကနေပြီးတော့ဘာတွေအသုံးဝင်နိုင်မလဲဆိုတဲ့ဟာလေးကိုဒီမှာတစ်ခါတည်း idea လေး sharing လုပ်ပေးချင်ပါတယ်ကိုအဆင်ပြေတော့ဒီ idea လေးယူသွားပါအဆင်မပြေလို့ရှိရင်တော့ဒီ video လေးကိုကြော်သွားလိုက်ပါရှင်ပထမအောင်ဆုံးတစ်ချက်အနေနဲ့ပြောချင်တာကကျမတို့ဘဝမှာနေ့တစ်နေ့ကုန်သွားတယ်ဘာမှမထူးခြားလိုက်ဘူးဒီလိုပါပဲဒီနေ့တစ်နေ့ကုန်သွားတာတလားကုန်သွားတာခုဆိုနှစ်တောင်ကုန်တော့မယ်ဆိုပြီးတော့ကျွန်တော်ပြောလေးရှိတယ်ပေါ့နော်အဲ့လိုပြောတာကဘာကြောင့်လဲဆိုတော့တဲ့ကျမတို့နေတိုင်းဖြတ်တန်းရတဲ့အရာတွေကတူညီတယ်လို့ကိုအယုံသွင်းနေလို့ပေါ့နော်ဒီမှာပြောထားတာက the problem is that they don't even realize that they are walking a new road every day they don't see that the fields are new the seasons change and all they think about is food and the water သူကကြတော့ဒီစာအုပ်လေးမှာကတိုးချောင်းသားလေးပေါ့တယောက်ရဲ့ကဘာပတ်ချင်တဲ့စိတ်ကူးကိုရေးထားတာပေါ့နော်ကဘာပတ်တဲ့အခါမှာသူကြုံတွေ့ရတဲ့လောကဓာတ်နဲ့မှာဒါလေးကတစ်စိတ်တစ်ပိုင်းပေါ့သူတိုးတွေကိုကြောင်းနေတဲ့အချိန်မှာတိုးတွေအနေဘက်ကနေသူစဉ်းစားကြည့်တာငါကတော့သူ့ကိုနေရာမျိုးစုံခေါ်သွားတယ်ဒီတိုးတွေကိုနေရာမျိုးစုံမှာလိုက်ကြောင်းပေးတယ်ရာသီဥတုတွေလည်းပြောင်းသွားတယ်ဒါပေမဲ့ဒီတိုးတွေကတော့သူတို့စိတ်ထဲမှာအဲ့ဒါတော့သိမဲ့ပုံမထင်ဘူးတဲ့ဘာလို့လဲဆိုတော့သူတို့တနေ့အစာဘယ်တော့ကျွေးမှလဲရေပဲချိန်တိုက်မှလဲအဲ့ဒါကိုသူတို့စဉ်းစားနေကြတယ်ပေါ့နော်ရေပဲနေရာမှာတောက်လို့ရလဲဆိုတော့ပဲသူတို့တွေးနေတဲ့အတွက်ကြောင့်မလို့သူတို့ဘေးနားပတ်ဝန်းကျင်ပြောင်းသွားမှန်းတော့သူတို့သတိမထားမိဘူးပေါ့အဲ့တော့ကျမတို့တွေဘဝမှာလည်းအဲ့လိုပဲကိုတနေ့ဥမာငါဒီနေ့အလုံး9နာရီကနေ9နာရီဆင်းရမယ်ဒီဟာပဲကျမတို့က focus လုပ်နေမယ်ဆိုလို့ရှိရင်တနေ့မှာပြောင်းသွားတဲ့အပြောင်းလဲတွေပေါ့ကျမတို့သိမှာမဟုတ်ဘူးတကယ်တော့တနေ့နဲ့တနေ့ကလုံးဝမတူပါဘူးအခွင့်အရေးတွေကလည်းကျမတို့ကြိုတင်မှန်းဆလို့မရဘူးပေါ့နော်အသစ်တွေရောက်လာတယ်နေတိုင်းမှာခွင့်ရေးအသစ်တွေကျမတို့စိတ်ကူးအသစ်တွေထွက်နိုင်တယ်ဒါပေမဲ့ကျမတို့တွေ focus လုပ်နေရဲ့အာရုံစိုက်နေတဲ့အရာကဒီခွင့်ရေးတွေကိုမဟုတ်ဘဲနဲ့တခြားအရာကိုယူဆိုင်နေတဲ့အခါမှာဒါတွေကမမြင်တော့ဘူးဆိုတော့ဒါလေးကိုပြောသွားတာဖြစ်ပါတယ်ဒါလေးကတိတ်ချဆက်ပြီးစဉ်းစားကြည့်ရင်တော့ကျမတို့ဒါတော်တော်လေးတော့အတွင်းနဲ့ချဲစင်စရာကောင်းနေပေါ့နော်ဒီတော့နောက်တစ်ဖိုက်ကိုဖတ်ပြရမယ်ဆိုရင်ကဘာပေါ်မှာအကောင်းဆုံးအလိမ်ညာတစ်ခုကဘာဖြစ်မလဲပေါ့နော်အဲ့ဒါကိုရှာလိုက်တဲ့အခါမှာဒီစာအုပ်ထဲမှာရေးထားတာကတဲ့ At a certain point in our lives we lose control over what's happening to us our lives become controlled by fate that's the world greatest line ပေါ့နော်ဒါလေးကိုကျွန်တော်စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့အကောင်းဆုံးအလိမ်ညာဘာလဲဆိုတော့ငယ်တုန်းကဆိုရင်ကြီးလာရင်သမီးကဆရာဝန်မကြီးဖြစ်ချင်တာကြီးလာရင်သမီးကတနေရာမှာလှုပ်ချင်တာချောကလက်မုတ်တွေလှုပ်ပြီးရောင်းချင်တာရေကဲမုတ်ဆိုင်ပိုင်ရှင်ဖြစ်ချင်တာဒါပေမဲ့ကျွန်တော်ကြီးလာတဲ့အခါမှာတခြားသောအရာတွေကအဲ့ဒီအရာတွေနောက်ပါသွားပြီးကိုယ့်ကိုယ်ကို control ပြန်ပြောက်သွားကြတာတတိထားမိလားတော့မသိဘူးလူအများစုကအဲ့လိုပဲလေနော်အော်ငါငယ်တုန်းကဒါလေးဖြစ်ချင်ခဲ့တာအခုကြည့်ပါအောင်ကြီးလာငါဒီမှာပဲလှုပ်နေရပြီဆိုတဲ့ဟာမျိုးပြီးရင်ကိုကအဲ့မှာဒါငါကန်ကြမှာပဲလေဆိုတော့ကမပါလို့မရတာပဲဆိုကိုကိုမျောချလိုက်တာပေါ့နော်အဲ့ဒါကကြီးမားဆုံးအလိမ်ညာတစ်ခုပါတဲ့ဆိုတော့ဒီဟာလေးကိုမြင်ပြီးတော့ကျွန်မအခုဗီဒီယိုကြည့်နေတဲ့သူတွေထဲမှာကိုတကယ်လှုပ်ချင်တဲ့အရာကတစ်ခုလက်ရှိလုပ်နေတဲ့အရာတစ်ခုဖြစ်နေရဆိုရင်ကိုတကယ်လှုပ်ချင်တဲ့အရာကိုရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးကိုကျွန်မကတော့အမြဲတမ်းစိတ်ထဲမှာတွေးနေစေချင်တယ်ပေါ့နော်အဲ့လိုတွေးနေပြီးတဲ့အခါကျမှကိုစိတ်ကူးထားတဲ့အရာကကိုယ့်အတွက်လည်းကောင်းတယ်သူများအတွက်လည်းကောင်းတယ်ပတ်ဝန်းကျင်အတွက်လည်းကောင်းတယ်ဘယ်သူမှမထိခိုက်ဘူးဆိုရင်အဲ့အရာဖြစ်အောင်လုပ်ပါလို့တော့ကျွန်မကတော့ပြောချင်ပါတယ်ဒီအပိုင်လေးကလည်းအားလုံးအတွက်စိတ်ထဲမှာတွေးစရာလေးရမယ်လို့မျှော်လင့်ပါတယ်နောက်တစ်ပိုက်ကတော့ကျွန်မဒီစာလေးနဲ့ပြောမယ်ဆိုတာထက်ဒီစာအုပ်လေးရဲ့အကြောင်းအရာလေးကိုပြောပြီးတော့ကျွန်မဒီဗီဒီယိုလေးကိုသိမ်းကျင်တယ်ပေါ့နော်ဒီစာအုပ်လေးကကျွန်မခုနပြောသလိုပဲတူချောင်းသားလေးကနေပြီးတော့ကဘာပတ်ချင်တဲ့အိမ်မက်ကနေစလိုက်တာမှာသူကဘာပတ်ဖို့သူမျိုးစုံစူးစမ်းရတယ်ပေါ့နော်သူအိမ်မက်ကိုသူရအောင်လုပ်တယ်အဲ့ဒီမှာသူကြုံတွေ့ခဲ့ရတဲ့အကောင်းတွေအဆိုးတွေကိုရေးထားတာဖြစ်ပါတယ်ဒီသူပြောတဲ့အပိုင်းလေးတစ်ပိုင်းမှာဆိုရင်ဘာလေးကတော့စိတ်ဝင်စားဖို့ကောင်းလဲဆိုတော့ဒီစာအုပ်ကသူကကျွန်တော်တို့လောကကြီးမှာဖြစ်ပျက်နေတဲ့အရာတွေအားလုံးမှာဘာသာစကားတစ်ခုရှိတယ်အဲ့ဒါကိုအင်္ဂလိပ်လိုဆို universal language လို့ခေါ်တယ်ဥပမာကျွန်တော်တို့ကဘာမှာဆိုရင်ခုလက်ရှိလူတွေချင်းချင်းမှာလူတိုင်းနားလည်စကားဆို English ပေါ့နော် English ဆိုရင်ကျွန်တော်တို့ဒီဂျမ်ဘယ်ကလည်းပြောတတ်တယ်ဘက်ကလည်းပြောတဲ့သူတွေရှိတယ်အကုန်လုံးပြောကြတယ်ပေါ့တကယ်ပါလို့ English သိမှာကျွန်တော်တို့ကနေရာတော်တော်ရှေ့ရောက်တယ်ဆိုပြီးတော့လက်ခံထားကြ universal language ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်လက်ဟန်ချီဟန်ပြရင်ဥပမာစားတယ်ဒါဆိုရင်ဒါလူတိုင်းနားလေဒီတောက်တယ်ဒါဆို universal language အဲ့လိုပဲအရာရာတိုင်းမှာဒီသစ်ပင်တွေလေတွေမြေတွေအဲ့လိုအရာတွေအစ terrorism တွေအစုံကျွန်တော်တို့ universal language ရှိရဲဆိုပြီးတော့ဒီစာအုပ်လေးထဲမှာအဲ့ဒီ idea ကိုဖော်ကျူးရတာဖြစ်တယ်ဒီတော့အဲ့ဒါကိုသိချင်တော့ဒီစာအုပ်လေးဖတ်ကြည့်ပါနော်အဲ့ဒီမှာဒီကောင်လေးကအဲ့ဒီ language ကိုသူတွေ့သွားတဲ့အခါမှာသူ့အနေနဲ့ universe လို့ခေါ်တဲ့ဒီစကြဝဠာကြီးကနေပြီးတော့တခုခုသူလှုပ်တင်လားမလှုပ်တင်လားဆုံးဖြတ်မှချင်းဆိုလို့ရှိရင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာဒီ omens လို့ခေါ်တဲ့ sign ပြတာပေါ့နော်နမိတ်ပြတာပေါ့နမိတ်ပြရဲဆိုရင် तू ကစကြဝဠာရဲ့ဘာသာစကားကို तू ဖတ်တတ်သွားတဲ့အခါမှာသူ့ရဲ့ဆုံးဖြတ်ချက်တွေကိုခြားသွားတဲ့ပုံလေးတွေကို
ဒီထဲမှာဖတ်ရမှာဖြစ်ပါတယ်ဒီတော့ကျမတို့တွေရဲ့ဘဝမှာလည်းအရာရာတိုင်းကိုကိုယ်စိတ်အေးချမ်းမှုမရှိဘဲနဲ့ရမယူနိုင်ပါဘူးလို့ကျမကတော့သတ်မှတ်တယ်ပေါ့နော်ဒါကျမအမြင်ပါကိုယ်စိတ်ကအေးချမ်းတယ်တည်ငြိမ်တယ်စိတ်တည်ငြိမ်တဲ့အခါမှာကိုယ်ဘေးမှာဖြစ်နေတဲ့အရာတွေကိုယ်တိုင်ဖြစ်နေတဲ့အရာတွေကိုကျမတို့ကရှင်းရှင်းလင်းလင်းမြင်ရမယ်လို့ကျမတို့ထင်ပါတယ်ကိုယ်စိတ်ကကြောင်ကြားကြီးဖြစ်နေတယ်တခုခုတယောက်လာဆွဲလဲပါသွားတာပဲနောက်တယောက်လာဆွဲလဲပါသွားတာပဲကိုမတည်ငြိမ်ဘူးဆိုရင်ဒါကျမတို့ဖြစ်နေတဲ့အရာတွေကိုကောင်းကောင်းသုံးသပ်နိုင်မှာမဟုတ်ဘူးပေါ့နော်ဒါကြောင့်ကျမရဲ့ဒီစာအုပ်လေးကိုဖတ်တဲ့အချိန်ကကျမရဲ့ပွဲဥထွက်စာအုပ်လေးဖြစ်တဲ့ reality check အမှန်မြင်ခြင်းဆိုတဲ့စာအုပ်လေးကိုဒါစာမှုအပြီးတက်နေတဲ့အချိန်ပေါ့နော်ရေးပြီးတော့ကျမအပြီးတက်နေတဲ့အချိန်ဆိုကျမရဲ့စာမှုလေးဒီဟာနဲ့နည်းနည်းသွားတိုက်ဆိုင်တာတွေ့ရတယ်ပေါ့အဲ့ဒါကဒီလောကကြီးမှာဖြစ်နေတဲ့အရာတွေကအကြောင်းနဲ့အကျိုးနဲ့ဆက်ဆက်နေရဲ့ဒါရှိလို့ဒါဖြစ်တာပေါ့နော်အကြောင်းရှိလို့အကျိုးဖြစ်တာပေါ့ခုံပေါ်မှာရှိရဲ့ဒီဖန်ခွက်ကိုကျမတို့လက်နဲ့မတိုက်ချပဲနဲ့တော့အောက်ကိုခလန်းဆိုပြီးကွဲသွားကြအကြောင်းမရှိဘူးเนาะအဲ့တော့ဒီလိုမျိုးဆက်ဆက်နေရဲ့ဒီလောကကြီးရဲ့ဘာသာစကား universal language ကိုကျမတို့ကအရှိကိုအရှိတိုင်းမြင်နိုင်ဖို့လိုပါတယ်ဒီလိုမြင်နိုင်ဖို့ဆိုရင်ကျမတို့စိတ်ကတည်ငြိမ်နေဖို့လိုပါတယ်ဒါကြောင့်မို့လို့ဒီ Archimedes စာအုပ်လေးကကိုယ်တိုင်ဖတ်ချင်တယ်ဆိုရင်ကျမတို့ကတော့ဒါဝယ်ဖတ်ကြဖို့တိုက်တွန်းချင်ပါတယ်ဒီစာအုပ်ဆိုရင်ဖတ်ရတာအဲ့လိုဝယ်ပြီးဖတ်တာပေါ့ပူပြီးအားပေးရသူဆိုတော့ပေါ့နော်ဝယ်ဖတ်ကြပါအသိဉာဏ်တွေအများကြီးရပါလိမ့်မယ်ဒီထက်မှာအရန်ကောင်းတဲ့ခုတ်တွေတဲ့ကြံနေအောင်ပါအများကြီးရှိပါသေးတယ်ပေါ့နော်ကျမကတော့ဒီမှာအားလုံးကိုဝေမျှခြင်းနဲ့ကျမရဲ့အမြင်ကနေပြီးတော့အားလုံးတို့အကျိုးရှိမယ်ထင်တယ်ဒီခုတ်လေးတချို့ဝေမျှပေးခဲ့တာဖြစ်ပါတယ်ဆိုတော့ဒီစာအုပ်လေးကတော့ဒီလောက်ပါပဲပြီးသွားရင်ကျမရဲ့ဒီနောက်မကြခင်လပိုင်းတွင်းမှာပထမဆုံးစာအုပ်လေးကျမရေးထားတဲ့ပထမဆုံးစာအုပ်လေးထုတ်ဖို့ရှိပါတယ်အဲစာအုပ်လေးထပ်တဲ့အခါမှာလည်းအားလုံးကိုလာပြီးတော့အသိပေးပါအောင်မယ်ခုဗီဒီယိုလေးကိုကြည့်ပြီးကြလို့ကျေးဇူးများတင်ပါတယ်အကျိုးရှိသွားမယ်လို့ယုံကြည်ပါတယ်ရှင်